စ်ကောင်စီကိုလေရင်စီပိတ်ဆို့တန်ခတ်ဖို့လူအခွေကြီးအဖွဲ့တွေတိုက်တွန်းနေတယ်ဆိုတဲ့သတင်းပေးပို့ချက်ကိုနဒီယာတင်ဆက်ပေးပါဦးမယ်။စေအာနာတိုင်းပြည်နယ်အကြားမှာပြည်သူ့ကာကွယ်ရေးတပ်တွေရဲ့လက်နက်ကင်ခုခံမှုမြစ်တက်လာတဲ့နေ့မှာစစ်ကောင်စီတပ်ရဲ့လေဆောင်တိုက်ခတ်မှုတွေကလည်းနှစ်ဆကျော်မြစ်တက်လာပါတယ်။ကုလသမဂ္ဂလူအခွေကြီးကော်မရှင်နာယုံရဲ့မလာတုံရဲ့အစီရင်ခံစာအရအာနာစာတိုင်းတဲ့အာနာစာတိုင်းတဲ့2022ခုနှစ်မှာလေကြောင်းတိုက်ခတ်မှု125ကြိမ်ပဲရှိခဲ့ရာကနေ2022ခုနှစ်မှာ300ကြိမ်ထိနှစ်ဆကျော်မြင့်တက်လာပါတယ်။စစ်ကောင်စီကိုလေရင်စီရောင်းဆနေတဲ့ကုမ္ပဏီကြီးတွေကစားလေရင်စီတည်ယူပေးနေတဲ့ကုမ္ပဏီတွေနဲ့အာမခံကုမ္ပဏီတွေအစုံပိတ်ဆို့တန်ခတ်ရယူဖို့နိုင်ငံတကာလွတ်ညံ့ချမ်းသာကွယ်ဖွဲ့ AI Global Witness နဲ့ပမာကမ်ပိန်း UK တို့ကမလတရက်နေ့ကနေအစီရင်ခံစာထုတ်ပြီးတိုက်တွန်းထားပါတယ်။အဲ့ဒီစီရင်ခံစာမှာမြန်မာစစ်တပ်ကိုလီယင်စီတင်ပို့နေတဲ့ကုမ္ပဏီတွေထဲမှာအာရှနဲ့ဥရောပကုမ္ပဏီတွေအများဆုံးပါဝင်တယ်လို့ဆိုပါတယ်။အိန္ဒိယနိုင်ငံစစ်ကာစိုက်ကန်ကတစေ2022ခုနှစ်နိုဝင်ဘာ22ရက်နေ့ကထွက်ကွာလာတဲ့ရင်းနှံတင်တင်ပေါ် Friwee ဟာ Just A13 လောင်စာစီတွေကိုမြန်မာနိုင်ငံတီလဝါစိုက်ကန်ရှိ Puma Energy Aviation San Kai Hong ကိုသုံးပတ်ခါကြာမှာရောက်လာခဲ့တယ်လို့ဖော်ပြထားပါတယ်။2022ခုနှစ်အောက်တိုဘာလအစောပိုင်းတုန်းကလည်းထိုင်းနိုင်ငံဘန်ကောက်စိုက်ကန်ကထွက်ခွာလာတဲ့ဘန်ချက်ရေနံချက်စက်ရုံပိုင်းရေနံတင်တင်ပေါ် PC104 ဟာတပတ်ခါကြာမှာရန်ကုန်တီလဝါစိုက်ကန်ကိုစိုက်ကတ်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီတင်ပေါ်ဟာ Just A13 လောင်စာစီ 12,592 တန်ကိုတင်ပို့ခဲ့တယ်လို့ဖော်ပြထားပါတယ်။MI-35 ကကြတော့ကလေးမျိုးနဲ့တက်လာပြီးတော့လာကြည့်လေးရှိတယ်။ကြီးတွေဆိုတော့အချိန်တိုင်းပေါ့နော်။အာခရမ်းကြီးလာပူချင်တာတော့လူလာချချင်တာတော့အဲ့လိုမျိုးမှာဆိုလို့ရှိရင် MI-17 လာပြီးတော့သူအလုံးထုံကြီးယူသေးတယ်။ Jet Fighter ကတော့ထန်းလန်မြုပ်ပေါ်ရဲ့ဒီတိတ်ပွဲအခြေအနေကိုကြည့်ပြီးမှလာကြည့်လေးရှိတယ်။သူကြိုက်တဲ့အချိန်တိုင်းမှာနည်းနည်းညံ့လာကြည့်လေလာကြည့်လေးရှိတယ်။2023ခုနှစ်ဇန်နဝါရီလတရက်နေ့ကနေ February လလောက်ကောင်ထိစစ်ကောင်စီတပ်နဲ့ချင်းပြည်သူ့ကာကွယ်ရေးတပ် CDF နလစာဖြစ်ပေါ်တဲ့တိုက်ပွဲအတွင်းစစ်ကောင်စီတပ်ကလေကြောင်းတိုက်ခတ်မှုပေါင်း65ကြိမ်လုပ်ခဲ့တယ်လို့သူကဆိုပါတယ်။စစ်ကောင်စီလက်တပ်ဟာတနက်ကန်ခုခံမှုအားကောင်းတဲ့ကြားပြည်နယ်မှာလည်းအယက်သားပြင်းမှန်တနက်ကန်ပြင်းမှန်မခွဲခြားပဲလေကြောင်းကနေတာလုံအားနဲ့ချိန်မုံနေတယ်လို့ကီနီဆိုရပြည်ထရေးဝန်ကြီးခူညရဲကပြောပါတယ်။စစ်ကောင်စီရဲ့ပြောက်ခွေရသူတွေထဲကတူဦးဖြစ်တဲ့ကင်ပြည်နယ်စီးပွားရေးဝန်ကြီးဦးစောခင်မောင်မြင့်ကတော့စစ်ကောင်စီတပ်ကအယက်သားတွေကိုပြစ်မှတ်ထားတက်ခတ်တာမျိုးမရှိပေမဲ့ပြည်သူနဲ့ PDF တွေရောထွေးနေရင်တော့မလွမ်းမရှောင်သာတိုက်ခိုက်မှုတွေရှိတယ်လို့ပြောပါတယ်။အာပြည်သူတွေကိုတော့လုံးဝတက်ခတ်မထားပါဘူး။အဓိကတော့ကတော့ PDF ပေါ့။အကြံဖက်အဖွဲ့ကြီးတွေကအဓိကထားပြီးတော့မှတက်ခတ်တာပါ။တကယ်များကကအုပ်ရောကြောက်ရောမသိတိုင်းလို့ဒီလူကြားမှာပြောတော့ပြီးတော့ရှိနေတော့လဲမလဲလာမဆောင်တာအမျိုးထိခိုက်တာတော့ရှိကောင်းရှိနိုင်ပါတယ်။ဒါပေမဲ့အတက်နိုင်ဆုံးတော့ပြောရရင်ဟိုဒီလေယုံမှာလည်းပဲကောင်းကောင်းလေးနေရတော့ night vision တွေအသက်ရှိတယ်ဆိုတော့ဟိုရတာနောက်ပြီးတော့စစ်တာ PDF တို့ပါညာကကောင်းကောင်းခွဲခြားလို့ရပါတယ်။နိုင်ငံတော်လက်နက်ကင်ခုခံမှုတွေမြင့်တက်လာတာနဲ့အမျှစစ်ကောင်စီလေတပ်ကတာလွန်ရနဲ့တိုက်ခတ်ချိန်မုံဖို့အတွက်အမြဲအသိပြင်ထားလိုက်မယ်လို့လေတပ်ကနေ CDN လောက်လာတဲ့ဘူကြီးစီတူအောင်ကပြောပါတယ်။မြန်မာတိုင်းနိုင်ငံလုံးကနေပြီးတော့မှအစံဘတ်စစ်ကောင်စီကသုံးလံတိုက်ခိုက်နေတာဖြစ်တဲ့အတွက်သူ့ရဲ့လေနေအားလုံးကလည်းစတန်ဒူအမြဲတမ်းဖြစ်နေတယ်။လေပြန်တက်သွားပြီးတော့မှပြန်ရောက်ပြီဆိုလို့ရှိရင်လည်းသူတစ်ခါတန်းပြီးစီဖြစ်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီလိုအပ်တဲ့လက်နက်ခရံတွေတက်ဆင်ဖို့အတွက်အသိပြင်ထားလိုက်မယ်။တင်ပြင်ထားပြီးတော့မှသူအဲ့ဒီနေရာမှာပဲရှိနေမှာပေါ့နော်။နိုင်ငံတကာရဲ့အရေးယူပိတ်ဆို့မှုတွေဟာစစ်ကောင်စီလက်တပ်ကိုအတိုင်းတာတစ်ခုထိထိရောက်နိုင်ပေမဲ့စစ်တပ်ကိုထောက်ခံနေတဲ့အင်အားကြီးနိုင်ငံတွေလည်းရှိနေတာကြောင့်အပြေအဝါထိခိုက်ဖို့တော့ခက်ခဲလိမ့်မယ်လို့သူကဆိုပါတယ်။နိုင်ငံတကာလူညင်းချန်တာခွဲဖွဲ့ပါဝင်လူညင်းချန်တာခွဲဖွဲ့ပါဝင်လူခွဲရဲဖွဲ့တွေရဲ့မလာတရက်စီရင်ခံစာမှာတော့2022ခုနှစ်နိုဝင်ဘာလ22ရက်နေ့ကအိန္ဒိယနိုင်ငံစစ်ကာစိုက်ကန်ကနေရန်ကုန်တိလဝါစိုက်ကန်ကိုလီယင်စီတင်ပို့ခဲ့တဲ့ကိစ္စမှာဥရောပတိုက်ကဂရိကုမ္ပဏီ Seatrade Marine နဲ့ဂျပန်ကုမ္ပဏီ PNI Club တို့ပါဝင်နေတယ်လို့ဖော်ပြထားပါတယ်။ဆူဇလန်အခြေဆိုင် Puma Energy မြန်မာနိုင်ငံကနေပြန်ထွက်ခွာတဲ့အခါသူ့ရဲ့လုပ်ငန်းတွေကိုမြန်မာစစ်ဘုတ်ချုပ်တွေနဲ့နှိစက်တဲ့
ရှောင်းအန်နဂျီကုမ္ပဏီကဝယ်ယူထားပြီးစစ်ကောင်စီလက်တက်ထံလီယင်စီတွေဖျက်ဖြူးပေးနေတယ်လို့လည်းဖော်ပြထားပါတယ်။ရှောင်းအန်နဂျီဟာမူလကအာရှဆန်အမည်နဲ့လောက်ကင်နေတာဖြစ်ပြီး2023ခုနှစ်အစောပိုင်းမှာပြည်တိုင်းနဲ့ဥရောပသမဂ္ဂတို့ကအာရှဆန်ကုမ္ပဏီနဲ့ဆက်နွယ်နေတဲ့ကုမ္ပဏီမှန်မှကိုအရေးယူပိုက်ဆိုချိန်မှာရှောင်းအန်နဂျီဖြစ်နာမည်ပြောင်းထားတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေရောနေတော်ဖို့တက်လီယင်စီတင်ပို့နေတယ်။ပြည်တွင်းပြည်ပကုမ္ပဏီအလုံးကိုတိတိယယအရေးယူသိတယ်လို့အမျိုးသားညီညွတ်ရေးဆိုရအယူဂျီတမ်တာယောင်ပြောခွေရဦးကျော်စောကပြောပါတယ်။ဆန့်ရှင်ကိုတိတိယယနိုင်ငံတကာအရေးယူဆောင်ရွက်ဖို့လိုအပ်နေတယ်။လီယင်စီတွေတွင်းနေတဲ့ဤလမ်းမျိုးစုံနဲ့နာမည်ပြောင်းတာလို့ဆန့်ရှင်မရှိတဲ့နေရာအနေလှည့်ပြီးလုတာလို့လုပ်နေတာတွေတွေ့ရပါတယ်။ဒါကြောင့်ဒေဗျန်စီတွေတင်သွင်းတာကိုကျတံကရဖို့အတွက်ကိုနိုင်ငံတကာကနေပြီးတော့ဒီ coordinated sanction တိတိကျကျနဲ့အရေးယူပြီးတော့လှုပ်ဆောင်သင့်တယ်ဆိုတာပြောကြားခြင်းပါတယ်။မလာတောင်ရဲ့ကုလသမဂ္ဂလူခွင့်ရေးကော်မရှင်မင်းကြီးအောင်အစီရင်ခံစာမှာနိုင်ငံတော်ဝန်ကမြို့နယ်ပေါင်း330အနက်255မြို့နယ်မှာလက်နက်ကင်ပဋိပက္ခတွေဖြစ်နေပြီးစစ်တပ်အာဏာသိမ်းထားတဲ့နှစ်အတွင်းလူသောင်းထောင်နီးပါးတည်ဆောင်ခဲ့ကြောင်းဖော်ပြထားပါတယ်။မြန်မာစစ်တပ်ကစီယာစုံမှုတွေကျူးလွန်နေတာကိုသိရတဲ့တောင်ကုမ္ပဏီတွေကမြန်မာစစ်တပ်ထံလီယင်စီဆက်လက်တင်ပို့နေတာကြောင့်နိုင်ငံတကာတိုင်ဝန်ကဒါကိုမဖြစ်မနေအရေးယူဆောင်ရွက်ရမယ်လို့နိုင်ငံတကာလူညင်ချန်တာခွဲအဖွဲ့ AI Global Witness နဲ့ဗမာ Campaign UK တို့ကမလာတရနေ့အစီရင်ခံစာမှာတိုက်တွန်းထားပါတယ်ရှင်။